နောက်တစ်ခုတင်ရမယ့်အကြောင်းအရာကကော်နီယာအာဆာလို့ခေါ်တဲ့မျက်ကြည်နာဖြစ်ပါတယ်နော်မက်ဆီကိုကြည့်လိုက်လို့ရှိရင်မက်ဆီရဲ့ရှေ့ဆုံးမှာဒီမဲနဲ့နေတဲ့အမဲဝိုင်းတစ်ခုတွေ့လိမ့်မယ်ဒါမျက်ကြည်လွှာလို့ခေါ်ပါတယ်အင်္ဂလိပ်လိုကော်နီယာလို့ခေါ်ပါတယ်ကော်နီယာကဘာအလုပ်လုပ်ပေးလဲဆိုတော့အလင်းနှန်းတွေကိုဖြတ်တန်းတောင်းနိုင်အောင်ကြည်လင်ပြတ်တမ်းမှုရှိနေရမယ်ဖြစ်ပါတယ်သူကခန္ဓာကိုယ်ရဲ့အပြင်ဆုံးမှာရှိတဲ့မျက်လုံးရဲ့အပြင်ဆုံးမှာရှိတဲ့အကြောင်းမို့လို့ပေါ့မကျင်တဲ့ထိတွေ့နေတဲ့အကြောင်းမို့ပေါ့မကျင်ရဖုံတဲရရုဒံတွေကိုအမြဲတမ်းခံရရပါတယ်ခံရတဲ့အကြောင်းမို့လို့ကျွန်တော်တို့ကမျက်ကြည်နာလို့ခေါ်တဲ့မျက်စိမှာယောဂပိုးကြောင်းမှုကိုအမြဲတမ်းထိတွေ့ခံစားလွယ်ဆုံးဖြစ်ပါတယ်เนาะဘယ်လိုလူမျိုးတွေမှာဖြစ်ကြမလဲလယ်သမားတွေဆိုရင်စပစေးဝင်မယ်တစ်ကိုင်းတစ်ရွက်ဝင်မယ်အညာမှာဆိုရင်လှေမောင်းဝိုင်းနဲ့ဇီးကိုင်းနဲ့ထုံးမိတယ်အဲ့ပြဿနာတွေကကြုံရတတ်ပါတယ်ဆေးရုံတွေမှာဆိုရင်လည်းပဲဆေးရုံအလုပ်သမားတွေနဲ့တွင်ကုန်လုပ်ရင်းနဲ့ပဲဖြစ်ဖြစ်ဂေဆော်ရင်းနဲ့ပဲဖြစ်ဖြစ်เนาะဒီပါတီကယ်လေးတွေပေါ့တန်ပါတီကယ်လေးတွေကဝင်သွားပြီးတော့မျက်စိထဲဝင်သွားတယ်ဝင်သွားတော့အမှတ်တမဲ့ဇောနဲ့အလုပ်လုပ်ရင်းကနေပြီးတော့ယောဂပိုးကကြောက်လာပါတယ်ဒါခါအဲ့မှာထူးဆန်းတာကခန္ဓာကိုယ်တစ်ခုလုံးမှာဒီအင်္ဂါစိတ်ပိုင်းတွေကိုအပီတီရန်နဲ့ဖုံးထားတဲ့စိတ်ပိုင်းတွေမှာအပီတီရန် break ဖြစ်မှเนาะအပီတီရန်ပြည့်စည်သွားမှဒီယောဂပိုးကဝင်တက်ပါဒီလိုပဲမျက်ကြည့်လှမှာလဲအပီတီတန်ပျက်စီးသွားရင်ယောဂပိုးဝင်တယ်အကြောင်းမို့လို့ကျွန်တော်တို့ဒီမျက်လုံးကိုဒဏ်ရာတစ်ခုရလိုက်တယ်ဆိုတာနဲ့အနည်းဆုံးကျန်းမာရေးဝန်ထမ်းတဦးနဲ့ပြတ်တင်ပါတယ်ခေရွေးကိုတဲ့ပတ်ဝန်းကျင်မှာအနည်းဆုံးကျန်းမာရေးဝန်ထမ်းမရှိဘူးဆိုရင်ဘာလို့တင်တယ်ဆိုရင်ရေနဲ့ဆင်းအောင်ဆေးပေးပါနော်အင်မတန်လွယ်ကူပါတယ်တန့်ရှင်းတော့ရေနဲ့ဆင်းအောင်ဆေးပေးပါရေတန်းကိုမဆိုးလို့ပါဘူးကိုယ်ခိုင်းတဲ့မျက်နှာတင်းနေကြတန့်ရှင်းတော့ရေနဲ့မျက်မျက်လုံးအားပါရဆေးပြလိုက်ချင်းအားဖြင့်အထဲကိုကြောက်နေတဲ့အမှုံမှားတွေကကင်းစင်သွားပြီးတော့ယောဂပိုးတော်များကင်းစင်သွားနိုင်ပါတယ်ဒုတိယဘာလို့တင်လဲမျက်စင်းစေးထဲပါမျက်စင်းစေးထဲကဘယ်လိုမျက်စင်းစေးမျိုးထဲမလဲအင်မတန်ယောတာရှင်းလင်းတဲ့လူတိုင်းလည်းတတ်နိုင်တဲ့အလွယ်တကူဝယ်လို့ရတဲ့တက်ထရာဆိုင်ကလင်းလို့ကိုလွန်ဖရီကောအိုက်အိုင်မန်လို့မျက်စင်းစေးကိုပဲတနေ့ကို၄ချိန်ထည့်ပေးလိုက်မယ်ဆိုရင်ဒီကော်နီယာအာဆာဖြစ်တဲ့နှုံးကတိတာကြောရောကြွားရဆရာကိုကောကကျမ်းမာရေးအဖွဲ့ကနေပြီးတော့ထုတ်ပြန်ထားပြီးသားဖြစ်ပါတယ်เนาะဒီဥစ္စာကိုလိုက်နာမယ်ဆိုရင်ဒီတော့မျက်စိသေးကိုအမိုက်ဝင်တယ်ဟုတ်လားမျက်စိကိုတစ်ခုနဲ့เนาะခိုက်မိတယ်လို့ထင်ရင်ရေနဲ့ဆေးမယ်ပြီးလို့ရှိရင်တန်တန်ရှင်းထားမယ်ပြီးရင်တက်ထရာဆိုင်ကလင်းမျက်စင်းဆေးကိုပဲတစ်နေ့၄ချိန်ထည့်ပေးခြင်းအဖြစ်ကော်နီယာအာဆာလို့ခေါ်တဲ့မျက်ကြည့်လွှာမှာအနာဖြစ်တဲ့ဥစ္စာကအများကြီးကြက်ဆင်းသွားပါတယ်မျက်ကြည့်လွှာအနာဖြစ်ရင်ဘာဖြစ်မလဲမျက်လုံးကထူးဆန်းတာကခန္ဓာကိုယ်မှာဆေးထိုးတယ်ဆေးတောက်တယ်ဘာတစ်ခုမှမျက်လုံးမရောက်ပါဘူး။ဘာကြောင့်လဲဆိုတော့ blood ocular barrier လို့ခေါ်တဲ့ barrier တစ်ခုရှိတဲ့ကြောင့်မရောက်ဘူး။ရောက်တော့မျက်စင်းဆေးကိုပဲကျွန်တော်အားပြုရပါတယ်။အဲ့မှာမှန်ကန်တဲ့မျက်စင်းဆေးကိုမရခဲ့ဘူး။ရပေမဲ့ယောဂပိုးကပြင်းထန်နေဆိုလို့ရှိရင်ကော်နီယာပေါက်သွားပဲ။ပေါက်သွားရင်ကျွန်တော်ကော်နီယာ graft လုပ်ရတဲ့အထိဖြစ်ပါတယ်။နော်ကော်နီယာ graft လုပ်ဖို့ဆိုတာလည်းပဲကော်နီယာကဒီအလှရနေတဲ့အချိန်မျိုးကကြုံရင်ချက်ချင်းကျွန်တော်ကမရနိုင်ပါဘူးမရနိုင်တဲ့အခါမှာလူကဆောက်ရရင်မျက်လုံးတငယ်အိမ်ကခြိုက်ပြီးတော့ဘာမှလုပ်လို့မရတဲ့အထီးဖြစ်သွားနိုင်တဲ့အကြောင်းမို့လို့ဒီကော်နီယာအာဆာဖြစ်ပြီးပေါက်ရင်ကျွန်တော်အမာဂျင်စီချက်ချင်းကိုကျွန်တော်ကလုပ်ပေးကြရပါတယ်နော်ဒီတော့တစ်ခါကျရင်အမိုက်ကဆဗျာဒတ်မီးလောင်ဆိုလိုမျိုးဒီအမိုက်လေးတစ်ခုဝင်တာကနေပြီးတော့မျက်ကြည့်လောက်အာဆာတို့ကုသအထိတောင်ပြဿနာကြီးထွားသွားနိုင်တဲ့အကြောင်းမို့လို့ခုနပြောသလိုချက်ချင်းဆောင်နဲ့ပြနိုင်မှုဆိုရေးဆေးပေးပါဒေါက်တာဆိုက်ကင်းမျက်စင်းဆေးကိုတနေ့၄ချိန်လောက်ထည့်ခြင်းအဖြစ်ကိုကော်နီယာဂရက်တိသွားမဲ့အဆင့်ကိုကျွန်တော်က96ရာခိုင်နှုန်းလောက်ကာကွယ်နိုင်တဲ့အကြောင်းတင်ပြအပ်ပါတယ်နော် C-Firm Caring for Wellbeing